ညီမခင်ဗျာခုလေးလာမယ့်ဗီဒီယိုကတော့မြန်မာမှုမြန်မာဟန်6လုံးပတ်တီနီအပိုင်း1ဖြစ်ပါတယ်ကဲအဲ့တော့ဒီနေ့ကျွန်တော်ရှင်းပြမှာကတော့နယီတီနီပေါ့နယီစီဝါအရင်ရှင်းပြမယ်ပြီးရင်နယီ6လုံးပတ်ဘယ်လိုလိုက်လဲဆိုတာကိုအခြေခံအနေနဲ့ရှင်းပြမှာဖြစ်ပါတယ်เนาะသူပုံစံကွဲတွေကတော့ပညာရှင်တွေကဒီသူဝန်းစားရှင်းရှင်းလို့တီးကြပြီမယ်ကျွန်တော်ကတော့အခြေခံအကြဆုံးအကွက်တစ်ခွက်ကိုစတင်ပြီးရှင်းပြမှာဖြစ်ပါတယ်အဲ့တော့နယီစီဝါကကျွန်တော်တို့ဒီအနောက်တိုင်းဘားနဲ့တွက်မယ်ဆိုရင်သူကနှစ်ဘားမှာမှာဝါတဝါပဲကြာတာဘယ်လိုကြာလဲဆိုတော့ကျွန်တော် 1 2 3 4တဘား 1 2 3 4နှစ်ဘားပေါ့เนาะတဘားနှစ်ဘားဒီလိုမှတ်လိုက်အဲ့တော့တောက်ပထမဦးဆုံး first beat ကတော့ဝါပြီးတော့မတီးဘူးတက်ပြီးမှခြွင်တီးမယ်ပြီးပြီးရင်မတီးဘူးအဲ့တော့ဘယ်လိုဖြစ်မလဲဆိုတော့တောက်ခြွင်အဲဒီဘက်ဘားမှာကြာတော့ခြွင်ဆိုပြီးတော့ခြွင်ရတာလေးချက်စာဒီတစ်ချက်မှမတီးရဘူးအဲ့တော့မှတ်မှဆိုရင် 1 2 3 4တော့ခြွင်ခြွင်ဒါငကြီးပဲတဝါပဲပြင်ပြဆတော့ခြွင်ခြွင်အဲ့ဒါတော့တော့ခြွင်ခြွင်တော့ဒါမျိုးသွားနေတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ကဒီစီဝါပေါ့ဒီကျွန်တော်ရဲ့ဒီ6လုံးပတ်ဒီ expansion မှာဆိုရင်ဒီမှာဒီဘက်ဘက်တော့တက်နှစ်အော့တက်သုံးအော့တက်လေးအော့တက်ဖိုင်းအော့တက်ရဲ့ဒီဖာစီဝါဖြစ်နေတယ်သူကစီနော်တောက်ခြွင်ခြွင်တောက်ခြွင်ခြွင်အဲ့တော့စီကျန်နေကြပြီဆို1 2 3 4တောက်ခြွင်ခြွင်အဲ့တိုင်းပဲတောက်ခြွင်ခွင်ဒါဆိုရင်တော့နေကြီးအခြေခံတီးနီးကိုစီဝါတီးနီးကိုတပတ်ပေါက်လောက်ပြီးအဲ့တော့6လုံးဘက်ကဘယ်လိုလိုက်မလဲပေါ့ကဲ6လုံးဘက်ဘယ်လိုလိုက်မလဲဆိုတော့ကျွန်တော်နှုတ်လေးကြည့်ပေးရတယ်ဒါ6လုံးဘက်ကျွန်မဆိုရဲတူရဲမီရဲဆိုရဲတူရဲမီရဲအဲ့ဒီ6လုံးကိုကျွန်တော်ဒါ6လုံးဘက်ကိုမြင်အောင်ကြည့်လိုက်ဆိုဒိုမီဆိုဒိုမီအဲဒါမျိုးလေးခင်းရတယ်လို့မှတ်လိုက်နော်ဒီပတ်လုံးလေး6လုံးပေါ့ဆိုဒိုမီဆိုဒိုမီเนาะဒီနေရာမှာစခွန်နေပတ်မတွေเนาะဟိုဟာတွေကျွန်တော်မပြောသေးဘူးเนาะဒီ6လုံးပတ်လေးနေကြီးဘလူးတိုက်လဲဆိုတာလေးကိုအရင်စရှင်းပြမယ်အဲ့တော့စီဝါကတော့ first beat မှာတီးတယ်တောက်ဟိုတောက်ခြွင်ခြွင်ဒါမျိုးဖြစ်နေတယ်6လုံးပတ်ကကြောက်ဘာတီးလဲသူက first beat မှာမတီးဘူးဆက်စားဦးဆုံးเนาะဆက်စားအကြဆုံး first beat မှာမတီးဘူးဆိုတော့ဒီမှာမတီးဘူးဒီကစတီးမယ်ဘလူးတီးမယ်ဆိုတော့မီဒိုမီဆိုဆိုဒိုမီမီဆိုဒိုဒိုအဲတတိယဘာလဲကြာကောဒိုနဲ့ပြန်ကြာသွားတဲ့အတွက်အဲ့တော့ first ပထမဘာဒီမှာဒိုဆိုတာမရှိဘူးဒီကစတယ်မီဒိုမီဆိုဆိုဒိုမီမီဆိုဒိုဒိုဆိုတော့တတိယဘာလဲကြာကောဒိုပြန်ပါတဲ့အတွက်ဟိုပါပေါ့ဝါနဲ့ဒီဒိုနဲ့ကြာသွားတာပေါ့ပြီးတော့အဲ့တော့ကြည့်ရသွားပြီနော်အဲ့တော့ဝါကြိုက်သွားပြီတော့ထိတ်ဆုံးပြီးပေါ့အဲ့တော့ကျွန်တော်လေးဘာသာနှုတ်ကိုရေးပြရတယ်အမှန်တကယ်တော့နေကြီးကနှစ်ဘာမှာဝါတဝါနှစ်ဘာသာရှင်းပြရင်ရတယ်ဒါပေမဲ့တတိယဘာမှာဒုံနဲ့ပြန်ကြွားရတဲ့အတွက်ကျွန်တော်လေးဘာသာရေးပြလိုက်ရတယ်အဲ့တော့နှုတ်နဲ့ကြည့်ရင်တော့ရှင်းပါပါเนาะအခုပြတော့နည်းနည်းရှုပ်နေမယ်အဲ့တော့ပရိုဂရမ်ဆိုတော့1 2 3 4တော့မီဒိုเนาะဒီမှာတော့ပြီးတော့ဒီဒိုကခြွင်ဖြစ်သွားတာပေါ့တော့မီဒီမှာခြွင်တီးရမှာလေတောက်မီခြွင်အဲခြွင်ရတူအဲ့တော့စမယ်1 2 3 4တောက်မီခြွင်ပြီးဆိုကြတော့ခြွင်တောက်ဒါပဲအဲ့ရှင်းအောင်ကျွန်တော်ဒါနဲ့ပြောပါနော်တံပိုးဟိုလောက်နေ85ခွင်ရတယ်ပဲနော်1 2 3 4ဒီမှာဖြောင်းပြန်ဒီမှာကျတော့ခြွင်ရရှေ့ရလာတယ်အမှန်တကယ်ကျွန်တော်တို့ဒီမြန်မာမှုကတောက်ကဝါဒီမှာကျတော့ခြွင်ရ first ဖြစ်နေတာပေါ့ခြွင်ရ1ဖြစ်နေတာပေါ့ဖြောင်းပြန်ဖြစ်နေတယ်နော်ကဲထားပါ1 2 3 4
ဒါပဲနှုတ်နဲ့ကြည့်မယ်ဆိုရင်ကျွန်တော်ဒါပေါ့ဒီ1 octet 2 octet 3 octet 4 octet ကနေမီဒူကစမယ်မီဒူမီဆိုဆိုတော့မီဒူကကျွန်တော်မီဒူက1မီဒူမီဆိုတပါ1မတီးဘူးเนาะမတီးဘူးเนาะမီမတီးဘူးเนาะမီဒူမီဆိုမတီးဘူးတစ်ချက်တစ်လုံးတစ်ချက်တစ်လုံးတစ်ချက်နှစ်လုံးအဲ့တော့ကြည့်မယ်ဆိုရင်အိတ်နှုတ်ဟောကွာတာနှုတ်ကွာတာနှုတ်အိတ်နှုတ်ควอต้าဆိုတာကတစ်ချက်မှာ၄လုံးပြောတာအဲ့နှုတ်ဆိုတာကတစ်ချက်မှာ၂လုံးတိတော့ပြောတာအဲ့တော့ဒီမှာကိုကဒီစီဝါကိုတိပြီဆိုရင်မစရရပြီ1 2 3 4မတီးဘူးဒါပဲ